ู้ใจเดิมมาดอกแต่ที่นี่จ้าลูกชิ้นงานโรงงานชิ้นเดียวเพียงโจ้ซ้ำไม่สุดเลยใจดอกอันที่ใจเดิมมาอันนี้แหละสิเด้อแต่เมื่อที่โรงงานชิ้นชิ้นลูกชิ้นเลยอันนี้โจ้พิวนายามบ่เนี่ยโจ้พิวนายามถ้ากูเดียวเด็ดตัวมาหอบไปเลยอันนี้กูเลยโจ้พิวนายเด็ดโรงงานชิ้นเดียวเพียงงานโจ้ซ้ำไม่สุดเลยใจแบบก็อันที่นี่ก็ได้สิเด้อโดมาเอฮาตูเนทายเดสิตเวมิวเนจามะตอกจีโอโกตินซาบิโดดิเซยงโกชวยจายะคายยูยายะแกนเทลุงแกซะยงโซบิอะมิงเปไลบาเดยะคายเปเนต้วยมาลุงเงเรจုံต้วยเนียเดอะโลกไกชาบามงอะแคอะแคเรโกตะดองตะเนียกากุญญีเปไนพูเปียกเวลุนิงบาผิดเนเดยะคายยูยาอะเทเรโกเปียนเนอะตงปิุลาเซโพดิเซยงโกเตทองเคดาบาဒီလုပ်ငန်းကိုစပြီးလုပ်တာလေစင်ခေါ်မှုတွေအများကြီးနဲ့စလုပ်ခဲ့ရတာလေဝါချမ်းပြားလေးကစအာကုရှိကဝါနဲ့အစင်မပြေလို့ရွှေဖို့စိတ်ခွန်ကနေမှားရတဲ့အဆင့်ဒီပစ္စည်းပစ္စည်းကလိုလို့ရှိရင်လည်းအကုန်လုံးပဲအဲ့ကနေနှမ်းမှားရတာလေအဲအန်တီတို့ဒေတာမှာဒီလိုရကန်းစမျိုးလုပ်တဲ့လူလည်းမရှိသလိုဆယ်ရကန်းလုပ်တဲ့လူလည်းဘယ်သူမှမရှိတဲ့အခါကျတော့ဟိုကိုကစံဦးတည်ထွင်လို့ပဲဟိုကြောင်စူးစားတဲ့အတွက်ရတော့ရတယ်ဒါပေမဲ့အကုန်လုံးဟိုမန္တလေးတို့ပေါ့နော်မန္တလေးဆိုရင်တောင်မျိုးကရကန်းပစ္စည်းရောင်းလေးဆိုင်ရယ်နောက်ပြီးရှီဆိုလို့ရှိရင်လည်းစိတ်ခွန်ကပဲတခါတည်းဟိုဆေးဆိုးပြီးသားကိုလိုတဲ့အရာကိုပေါ့နော်ဘယ်နှထုတ်ဆိုးပေးပါဘေးရောင်းလေးဆိုးပေးပါဆိုပြီးအဲ့လိုနှမ်းมาရတယ်လေအဲ့လိုပဲလုပ်နေရတော့ပါတကယ်တော့ဒိုမာအေးဟာအရင်ကအစိုးရဝန်ထမ်းမူလာတဲ့ကျောင်းအုပ်ဆရာမကြီးတူပါနှစ်ပေါင်း30ကျော်အစိုးရဝန်ထမ်းကျောင်းဆရာမအဖြစ်ဘဝကိုရက်တည်ခဲ့ပြီသူဖြည့်ရှင်တဲ့စီးပွားရေးလုပ်ငန်းရှင်တူဦးဖြစ်ဖို့အမြဲတမ်းကြိုးစားခဲ့သူဖြစ်ပါတယ်ဒီကနောက်ကလုံးလာကသူဘဝလုံးမကြိုက်ဒီလိုကျောင်းဆရာမအလို့တဖန်နဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ဖို့သူ့အိမ်မက်တွေကိုအကောင်အထည်ဖော်လာတဲ့ဒေါ်မအေးဟာလက်ရှိမှာတော့ရခိုင်ပြည်နယ်ရဲ့တခုတည်းသောရခိုင်ရိုးရာရက်ကင်းထေလုပ်ငန်းဆက်ရုံကိုတည်ထောင်ထားသူဖြစ်နေပါပြီအန်ဒီဒီလုပ်ငန်းကိုစားလုပ်တော့ကတော့အန်ဒီကကျောင်းဆရာမလေးနောက်ပြီးတော့ကိုရဲ့ဒေတာကလည်းအန်တီတို့ကပုံလကျန်းစာတိပုံလကျန်းစာတိဆိုတော့ကိုနေဖက်မှာကဒီရကန်းလုံငန်းလုပ်တဲ့လူလည်းမရှိတလို့အန်တီတို့လည်းငငယ်ကလေးကဒီရကန်းလုံငန်းနဲ့မကျွမ်းဝင်ဘူးပေါ့နော်ဟိုမကျွမ်းဝင်တဲ့အဲအခါကျတော့ဒီလုံငန်းကိုစပြီးလုပ်တဲ့အခါကျတော့နည်းနည်းတော့အဲ့လိုမျိုးပေါ့နော်အဲချီတောင်မမြင်ဘူးပဲနဲ့ရကန်းထောင်လို့ရပါမလားဆိုတော့အဲ့လိုလေသန်းလေးတွေတော့ဒါတဆင့်စကားလေးတွေတော့ကြားရတာပေါ့ဒါပေမဲ့လည်းဘာဖြစ်ဖြစ်ဖြစ်ကိုလုံမဲ့အလုပ်တစ်ခုကိုရအောင်လုပ်မယ်ဆိုလို့ရှိရင်နောက်မဆုတ်ပါနဲ့ရှစ်ဆက်ပြီးလုပ်ပါအခါတရားလေးရင်အခါတရားပြန်ထပါအန်ဒီအဲ့လိုထလာဒိုမာအေးဟာဒီလိုရိုးရာရက်ကင်းထေလုပ်ငန်းဆက်ရုံကိုမတည်ထောင်ခင်မြန်မာပြည်အနှံ့ကိုတွားရောက်ပြီးရက်ကင်းထေလုပ်ငန်းအကြောင်းတွေကိုလေ့လာခဲ့ပါသေးတယ်အဲ့ဒီလိုလေ့လာပြီးနောက်2015ခုနှစ်မှာရက်ကင်းစင်30နဲ့ဒီလုပ်ငန်းကိုစတင်ခဲ့တာဖြစ်ပါတယ်ကိုရခိုင်ကထွက်တဲ့အထေတွေကိုဟိုဈေးခွက်ထေကိုဟိုသူများတိုင်းနဲ့ပြည်နေကအထေတွေလို့ဒီမှာဈေးခွက်ထေမှာဝင်စေရှင်တယ်ဝင်စေရှင်တယ်ဆိုတာ quality ကောင်းဖို့အရေးကြီးတယ်အဲ့လို quality ကောင်းဖို့အတွက်ဟိုအန်တီတို့ဒေတာကထွက်တဲ့အထေတွေလမ်းမမီနိုင်သေးတဲ့အခါဒါဘလို့လိုအပ်ချက်တွေရှိလဲဆိုတော့ဟိုသိကျင်တဲ့အတွက်အန်တီကအဲ့လိုလိုက်ပြီးလေ့လာတဲ့အခါကျတော့အမရွှေဘိုစိတ်ခွန်ကအမကြီးတယောက်နဲ့တော့ကြည်မြင့်ဝေတဲ့မဘုတ်လို့လည်းခေါ်တယ်။အဲသူကအန်ဒီကိုကူညီပေးတယ်။ကူညီပေးတယ်ဆိုတာအန်ဒီတို့အဲ့လိုလေးလာရင်းနဲ့ဟိုစိတ်ခွန်ကိုရောက်သွားတယ်။ရောက်သွားပြီးမှအဲမဘုတ်ကိုမဘုတ်ရဲ့ကျမတို့ကိုရကန်းစင်လေးနဲ့ဆရာလေးကူပေးပါဆိုပြီးအဲ့လိုစဖြစ်တာ။စဖြစ်တော့2015ကနေစတာပေါ့။လက်ရကန်းလေး30နဲ့အန်ဒီစခဲ့တာပါ။သူဟာပထမတော့ဒီလိုရက်ကင်းထေလုပ်ငန်းနဲ့သိပ်ပြီးနေသားတကျရှိမနေသေးတာကြောင့်အခက်အခဲမျိုးစုံနဲ့ရင်ဆိုင်ခဲ့ရသလိုစက်ယုံတေထောင်သူမအမျိုးသမီးတူဦးဖြစ်တာကြောင့်အောင်မြင်ပါမလားဆိုတဲ့ဝေဖန်မှုတွေရှိခဲ့ပါသေးတယ်။ဒီလိုဝေဖန်မှုတွေကြားတဲ့ကသူ့ရဲ့ကြိုးစားမှုတွေကြောင့်အခုဆိုရင်ဒေသတွင်းအမျိုးသမီးငယ်40ကျော်ကိုအလို့အကင်အခွင့်အလမ်းဖန်တီးပေးထားနိုင်ပြီဖြစ်ပါတယ်။มาแล้วจะกันนานๆไปไปได้อะซ้อมไปไปพี่ดากูลงแน่ตลอดอ่ะไปตะลามา
ต่เป็นคือนั่นเป็นนี่ก็เป็นระดับมาที่เราไปหาเออยากไปดูဒီရကန်းစက်ရုံအတွင်းမှာအလုပ်ကိုင်နေသူတွေထဲမှာမြအူပုံနှွန်းနဲ့ပေါတော်မျိုးနယ်တွေကအမျိုးသမီးတွေပါဝင်ပြီးသူတို့ရဲ့နေရာထိုင်ခင်းနဲ့ဓမင်းစားစိတ်တွေကိုဒိုမာအေးကတာဝန်ယူထားရတာဖြစ်ပါတယ်။ဒီအမျိုးသမီးငယ်တွေရဲ့ဝင်ငွေရရှိမှုကတော့ရကန်းရဲလုံးမှုအပေါ်မှာမွန်တေတာဖြစ်ပြီးပြည်မြအားဖြင့်တလားကို3000ခွဲကနေ2000ခွဲအထိဝင်ငွေရရှိကြပါတယ်။จิละกะคลีเลยไอ้ไอ้ญุณีฤาก็บ่ยัวกะคลีเลยก็ลาจ๋าดิลาได้คาจ๋าတော့อันนี้ก็ณีผู้ยอซ้าผู้ยอตูรุก็อกงลงตาวันอยู่ไปได้ตูรุปัญญาแลอันนี้อลังเต็มเลยทมิ้นจ้วยดาแลอลังไปจีเลยไอ้ไอ้โหลမျိုးเนี่ยดิโรงงานโหซ่าละไอ้โหลคลีฤาตะยินตะยินเนี่ยเว้ยอันนี้ဖြည်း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 ချင်းထက်ထေးတာอกงลงလူ30จอလောက်อันนี้อလုတ်ไปนะอันนี้ဆိုလို့ချင်း3ลาใบลောက်มาဆိုရင်အန်ဒီဒီအလုတ်ကိုနားလိုက်ရ3ลาใบကနေအန်ဒီ3ลาใบရေ4ลาใบရေ5ลาใบရေ6ลาใบလောက်ကြတော့ခလေးတွေကနင်းနေအထာတွေကြလာပြီးမှအေးဆရာမကျွန်မတို့ပြန်လာခြင်းနေဆိုတော့ကဲလာခဲ့ကြလာခဲ့ကြဆိုတော့6ลาใบမှာပြန်ပြီးစရရတယ်အလုတ်ရကန်းစဉ်30နဲ့ဒီလုပ်ငန်းကိုစတင်ခဲ့တာဆိုပေမဲ့နှစ်အနည်းငယ်အတွင်းမှာပဲဒေတာတွင်အမျိုးသမီးငယ်40ကျော်ကိုအလို့အကင်ပေးနိုင်ပြီဖြစ်တယ်လို့ဒီကထွက်တဲ့ထွက်ကုန်တွေကိုရခိုင်ပြည်နယ်အနှံ့တာမကမြန်မာတိုင်းငယ်လုံးကိုဖြန့်ချီရောင်းချနေပါတယ်ဒီကကရခိုင်မစုရခိုင်ပရရှင်နေပေါ့နော်ပွေးနေပွေးထားအဲ့လိုပွေးလန်းသမီးတွေကြားလို့ရှိရင်တော့ဒီလိုရောင်းလေးတွေတော့အခုချိန်မှာတော့အသက်50ကျော်ပြီဖြစ်တဲ့ဒိုမာအေးဟာကျောင်းဆရာမဘွားကအငြိမ်းစားယူပြီးဒီလုပ်ငန်းမှာပဲစောက်ရှာလုပ်ကိုင်နေတယ်လို့သူ့ရဲ့ရခိုင်ရိုးရာအထေတွေကိုမြန်မာပြည်အနှက်တာမကနိုင်ငံတကာအထိပါထုတ်ဖောင်းနိုင်အောင်အရေးအသက်ပြည်မီတဲ့အထေတွေထုတ်လုပ်နိုင်ဖို့ကြိုးစားနေစေလေဖြစ်ပါလိမ့်ခင်ဗျာငင်းချမ်းရေးလည်းမြန်မြန်တော့ရချင်တာပေါ့နော်ဒီလိုဒေတာငင်းချမ်းလို့ရှိရင်တော့ကိုဒေတာလည်းဖွံ့ဖြိုးတိုးတက်လာမယ်လေကျွန်တော်တင်ထောက်နောက်ပါ